อ๋อไอ้น่ะอม่าตีนเราหมูอ่ะโหอม่าเราโหตีนเราเราหุบเอาย้ายถ่าเราอม่าฟงเรามาเราชื่อบาเลยโหลอีรอตะกูตะกะไม่ตีนเป็ดผู้ปะเนาะอ่ะปริตติปริตติอม่าเนี่ยปริตติเนี่ยตรุโหตะเนี่ยตีนถ่าเลยย้ายไปปุ้งเนี่ยเป็นปุ้ง26ปุ้งแล้วเป็นปุ้งแล้ว26ปุ้งย้ายไปอ้าวอ๋อว่ะเฮ้เจ๊อันนี้เอาด้วยปุ้งนี่ดิจิเว้ยรู้สึกว่ากูเรามาอเปลี่ยนแชร์ไล่ตาครับอเปลี่ยวบาเด้อเปลี่ยวบาเด้อปริตติเนี่ยโหบลู
နည်းနည်းကြိုက်တယ်နည်းနည်းကြိုက်တယ်နောက်ဒီကြော်ညာလေးတွေမှာနည်းနည်းကြိုက်တယ်အဲတချို့ဆိုရင်ယောက်ျားလေးပြိသက်တီးအရန်ကြိုက်တယ်ဒီစွန်စီတို့ဘာလို့ပေါ့နော်ကြော်ညာမှာမိန်းကလေးပြိသက်ကတိတ်မကြိုက်ဘူးလူကြီးပြိသက်တိတ်မကြိုက်ဘူးအဲ့ဒီကနေပြီးတော့ဇကားတွေရိုက်တယ်လူကြီးပြိသက်ကမိန်းကလေးပြိသက်တော့ကြိုက်လာတယ်ပေါ့နော်ဆိုတော့ဟိုမခိုင်ပြိသက်တီးဘလောက်ထိမခိုင်ကိုချစ်တယ်ဆိုတာအဲ့ဒီအကယ်ဒမီမရတုံးကသူတို့ရစေချင်တာပေါ့ပထမဆုံးအကယ်ဒမီမှာအရန်အော်ဝါတယ်သူတို့ဘလောက်ထိကိုယ်ချစ်ပြီးဘလောက်ထိအကယ်ဒမီရစေချင်လဲဆိုတော့အဲ့တော့အဲ့ကလေးကပြိသက်ကိုအရင်ရတဲ့ပို့ပြီးတော့ပေါ့အဲ့ချိန်မှာအော်ပြိသက်ရဲ့မြစ်တာပေါ့နော်ရောက်မလို့လဲကိုယ်လဲပြိသက်ရဲ့မြစ်တာနဲ့ရောက်မလို့လဲကိုယ်လဲခုချိန်ထိရက်တိလို့ရတာပါလားဆိုတော့အတိတရားရတယ်ပေါ့နော်အဲ့တော့ပြိသက်တွေကိုရန်လဲကျေးဇူးလဲတင်ပါတယ်ဒါတော့မှသူတို့ပေးတဲ့အချိန်လောက်ကိုယ်ကသူတို့ပြန်ပြီးတော့ပေါ့နော်အချိန်မပေးဖြစ်ဘူးပေါ့နော်ဟိုတခြားတချို့လူတွေဆို we left တင်းနဲ့အမြဲတွေ့တာတို့အဲ့လိုမျိုးပေါ့တကူတကမခိုင်မလုတ်ဖြစ်ဘူးအဲ့ဒါလည်းအားနေတာပေါ့နော်မခိုင်ဘက်ကအဲ့ဒါလည်းတောင်းပန်ပါတယ်နောက်လည်းကြိုးစားပါမယ်တချို့ဆိုအဲ့လို pressure တွေဆိုလဲ we left တည်းလာကြတယ်ဖိတ်မိတယ်ပေါ့နော်ကိုလေးစားတော့လဲဒါပေမဲ့မခိုင်ပြိသက်တည်းကလဲသူတို့ကနေဒီဘာဒီမှာနေတာတွေများတော့လေအဲ့သူတို့ကလဲဟိုဘယ်လိုခေါ်မလဲအလုတ်ပူမှာဆိုလို့လေမခိုင်ကအဲ့လိုမျိုးပါဟာအဲ့တော့ပြိသက်ကြိုးချစ်ပါတယ်လို့ဆက်ပြီးတော့လဲချစ်ပေးပါလို့ဟုတ်ဟုတ်တယ်ပြန်ထားပြစ်တာပြန်ထားပြစ်တာဆိုတာတကကြည်လာသမင်းရှေ့ပြန်ထားလေ။ဘာဟုတ်ပါဦးသမင်းရှေ့လေးပြန်ထားလိုက်အောင်မယ်လို့ဆိုပြီးတော့ထားပြနေရ။ဟုတ်။အဲသမင်းရှေ့ကိုကြိုက်တယ်ကြိုက်တယ်ဆိုတာအခုကားရရင်လဲကာရိုက်တာအရာသမင်းရှေ့လေးနဲ့ဆိုဘယ်လိုလုပ်လို့လုပ်လို့ရတယ်ပေါ့နော်။နောက်ပြကြတော့ကိုယ်အသက်ကကြာတော့တိတ်ပြီးတော့ဟိုငငယ်ဝါမှာမဟုတ်ဘူးလေကြီးကြီးဝါမှာဆိုတော့ဟိုအရန်နေဟိုတူတွေနဲ့လဲတိတ်မလုတ်ချင်ဘူးပေါ့နော်။ဆိုတော့အဲ့ပုံအဲ့ဒီ idea လေးလဲပါတယ်။ဒါမဲ့လဲအခုအရန်ရှေ့ပြီးဝါတော့နည်းနည်းနေတော့ပြန်တူမှာပေါ့နည်းနည်းတော့ဒီဇိုင်းနည်းနည်းပြန်ပြီးတော့ဒီအရှိနဲ့နည်းနည်းကြာရင်တော့ပြန်ပြီးတော့ပြောင်းရမှာပေါ့နော်ဒါပေမဲ့အတူကြတော့သပင်ကကောက်တက်လိုက်လို့လွယ်တယ်လေအရှိကလည်းအခုတော့နိုင်ငံသားအကောင်စားတဲ့သပင်တွေတော့ရှိနေပါပြီဒါပေမဲ့ကို့သပင်အစ်စ်လောက်တော့ဟိုသူတို့ဘလောက်ပဲဈေးကြီးကြီးလေအဲ့လိုမျိုးကို့ကိုပေါ့နော်ဟိုကမဖြစ်ဘူးပေါ့ relax မဖြစ်ပေါ်နေရတာလေဆိုတော့သပင်အစ်စ်နဲ့ကတော့ပို့ပြီးတော့ကောင်းတယ်ဆိုတော့အတူတက်ချင်လဲအတူလေးတက်လိုက်လို့ရတာပဲဆိုပြီးတော့အရှိလေးကိုထားပြန်ဟုတ်ဘလူးထင်းထင်းကပြောရမှာလားမသိဘူးအမသပင်ကအရန်ကိုနှစ်ပေါင်းကိုများစွာဒီတစ်ချိန်လုံးလေတီစတေးခုတ်လိုက်စပရေးတွေဖြန်းလိုက်အာချစ်ထုတ်လိုက်နဲ့အဖုံမဲ့လောက်တာဒါပေမဲ့သပင်ကကန်ကောင်းပြီးတော့ကောင်းနေတာအဲ့ဒါတော်တော်ကန်ကောင်းတယ်ကိုအာပြီးတော့အခုဆိုဒီကားမှာဆိုလဲအာတကားလုံးကောက်နေတော့လေအဲ့သပင်ကတစ်ချိန်လုံးခါကြသူတို့လုံနေကြည့်ဟဲငွေထွက်နေငွေထွက်နေခေါင်ဝမ်းနေတာသူတို့ကလိန်နေအမသပင်အရန်ဖြောင်းတယ်အခုဆိုဟိုမင်းကအိမ်မှာပဲကိုကိုလျှော်တာဒရိုင်ယာလည်းမဟုတ်ဖြစ်ဘူးဆိုင်မှာလည်းမလျှော်ဖြစ်ဘူးဖြောင်းဆက်လည်းမဆွဲဖြစ်ဘူးအဖဒါပေမဲ့ဘာမှမလုပ်လဲသူ့သူဖြောင်းသမီးကဒရိုင်ယာလည်းဆွဲစရာမလိုဘူးအဲ့လိုဒါပေမဲ့ကောက်ဖို့ကြရန်ခက်ွာကောက်ဆိုအာလိတ်တန်ကြီးအကြာကြီးလိတ်ထားတာငွေတွေလည်းထွက်ပြီးသီးလားမီးလောင်နေတယ်ဗျငါသမီးဟောနင်တို့တွေဝိုင်းလိတ်ကြတယ်ငါသမီးပြီးအဲ့ဒါလောက်ထားတောင်းမှနိုင်ဝက်လောက်ဆိုပြီးကျင်တယ်စပရေးတွေအတကုန်ဖြန်းရတယ်ဆိုတော့ခါကြတော့တခါကြတော့ဟိုဘက်ကဒီဘက်ကဟိုဘက်ကအဖြောင်းပြန်ဖြောင်းလိုက်ဒီဘက်ကအကောက်ပြန်ကောက်လို့ဆိုသမီးကတော်တော်သနာဖို့ကောင်းပါတယ်မင်းသမီးတွေရဲ့သမီးတွေကအသက်ကြီးပြီဆိုတာအသက်ကြီးပြီဆိုတာဘယ်လိုခေါ်မလဲအမှန်လဲကြီးကြီးကြီးပါပြီပြီးတော့လဲဆက်ကြီးလောက်ပဲရှိတယ်ငယ်ဝါးဖို့တော့မရှိဘူးပေါ့နော်နောက်ကိုကြီးတယ်မပြောလဲပြိတ္တာတိတယ်ငါမနှစ်တန်းကလေးကပေါ်နေတာပါတော့သူတို့ကအဲငါခုနှစ်တန်းကလေးကတော့အာခုနှစ်ထောက်တန်းကလေးငါးတန်းတော့လာတာအဲကလေးကတော့မလီမခိုင်လေးရတော့ပါတော့လာတာ